institution ဆိုင်ရာဒီဇိုင်းပုံစံရဲ့တတိယခေါင်းစဉ်မှာဥပဒေပြုလွှတ်တော်ဥပဒေပြုရေးဆိုင်ရာကိုယ်ပိုင်လုပ်ပိုင်ခွင့်အာဏာအပေါ်စစ်ဆေးထိန်းချုပ်မှုများဖြစ်ပါတယ်။ပြည်သူလူထု၏ဓာတ်ရိုက်ရွေးကောက်မှုဖြင့်တရားဝင်ရည်တည်ခြင်းမရှိသောဥပဒေပြုရေးမဏ္ဍိုင်ဖြင့်ပါဝင်ဖွဲ့စည်းထားသောဒီမိုကရက်တစ်အစိုးရစနစ်ဟူ၍မရှိပါ။အနည်းဆုံးအနေဖြင့်ရွေးကောက်တင်မြှောက်ထားသောလွှတ်တော်တရက်ရှိပါတယ်။အုပ်ချုပ်ရေးခေါင်းဆောင်များသည်ပြည်သူလူထု၏ဓာတ်ရိုက်ရွေးကောက်တင်မြှောက်မှုအပေါ်တွင်သာမိတည်သောအနည်းဆုံးအနေဖြင့်တစိမ့်တစ်ပိုင်းမိတည်သောအစိုးရစနစ်များတွင်အုပ်ချုပ်ရေးအာဏာများမြင့်တင်ပေးခြင်းသို့မဟုတ်အုပ်ချုပ်ရေးမဏ္ဍိုင်သည်လွှတ်တော်၏ကြီးကြပ်ထိန်းချုပ်မှုအောက်မှလွတ်မြောက်ခြင်းတို့ကိုဖြစ်စေပါတယ်။အုပ်ချုပ်ရေးမဏ္ဍိုင်နှင့်စလျင်လွှတ်တော်ရဲ့ institution ဆိုင်ရာမိတည်မှုသို့မဟုတ်၎င်းအပေါ်အခြား institution များ၏ဝင်ရောက်ဆွတ်ဖက်မှုသည်အတိုင်းအတာပေါ်နေပြီးအချို့အခြေအနေများတွင်သာဖြစ်ပေါ်ပါတယ်။ပြည်ထောင်စုလွှတ်တော်များရဲ့အတွေ့အကြုံများတဲ့လွှတ်တော်ရဲ့ institution ဆိုင်ရာမိတည်မှုသို့မဟုတ်၎င်းအပေါ်အခြား institution များ၏ဝင်ရောက်ဆွတ်ဖက်မှု၄မျိုးကိုဆွေးနွေးပါမယ်။၎င်းတို့မှာလွှတ်တော်ဖြတ်သိမ်းခြင်းလွှတ်တော်ကိုပြင်ပမှရွေးချယ်ခံအပ်မှုများလွှတ်တော်၏လုပ်ငန်းစဉ်များအတွက်ထောက်ပံ့ရန်လိုအပ်သောမတည်ငွေရှာဖွေခြင်းအပေါ်ထိန်းချုပ်မှုနဲ့လွှတ်တော်လုပ်ငန်းစဉ်၏ပုံမှန်လုပ်ပိုင်ခွင့်အတိုင်းအတာတွင်ချမှတ်သောဥပဒေများအတွက်ကင်းလွတ်ခွင့်တို့ဖြစ်ကြပါသည်။အချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်လွှတ်တော်ကိုယ်စားလှယ်များကိုပုံမှန်ရွေးကောက်ပွဲကျင်းပသည့်နေ့တွင်မဲပေးရွေးချယ်ရုံသာမကလွှတ်တော်အားစောင့်ကြည့်ထိန်းကျောင်းနိုင်သည့်အခွင့်အလမ်းကိုလည်းမဲဆန္ဒရှင်ပြည်သူများအားပေးထားပါတယ်။အောက်ဖို့ပြပါဆွေးနွေးချက်များတွင်ဥပဒေများကိုမူကြမ်းရေးဆွဲခြင်းနဲ့ဖွဲ့စည်းပုံအခြေခံဥပဒေအားပြင်ဆင်မွမ်းမံခြင်းစသဖြင့်အရေးပါသောဥပဒေပြုရေးအာဏာများကိုခွဲဝေ၍တာဝန်ပေးအပ်ခြင်းများမပါဝင်ပါ။လွှတ်တော်အားဖျက်သိမ်းခြင်းလွှတ်တော်အားဖျက်သိမ်းနိုင်သည့်အာဏာသည်လွှတ်တော်၏ institution ဆိုင်ရာကိုယ်ပိုင်လွတ်လပ်ခွင့်ကိုနှောက်ယှက်ထိပါနိုင်စေပါတယ်။ဖျက်သိမ်းရာတွင်လွှတ်တော်ကိုယ်တိုင်မိမိဘာသာဖျက်သိမ်းခြင်းအပြင်ပုံစံ၃မျိုးရှိပါတယ်။ပထမပုံစံမှာအချို့လုပ်ငန်းစဉ်များဆောင်ရွက်ရာတွင်မဖြစ်မနေလွှတ်တော်ဖျက်သိမ်းရန်သတ်မှတ်ထားခြင်းဖြစ်ပါတယ်။ဥပမာအားဖြင့်ဘယ်လ်ဂျီယံနဲ့နယ်သာလန်တို့တွင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြောင်းလဲမည်ဆိုပါကလက်ရှိလွှတ်တော်ကိုချက်ချင်းဖျက်သိမ်းရန်လိုပါတယ်။ပြီးနောက်ရွေးကောက်ပွဲအသစ်ထပ်မံကျင်းပပြီးနောက်အသစ်ပြန်လည်ရွေးကောက်တင်မြှောက်ထားသောဥပဒေပြုလွှတ်တော်ကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မွမ်းမံချက်ကိုထောက်ခံမဲ၃ပုံ၂ပုံကျော်ဖြင့်အတည်ပြုပေးရပါတယ်။လွှတ်တော်အားဖျက်သိမ်းနိုင်တဲ့ဒုတိယပုံစံမှာလွှတ်တော်သည်အုပ်ချုပ်ရေးမဏ္ဍိုင်မှဝန်ကြီးများအားသို့မဟုတ်ဝန်ကြီးချုပ်အားအယုံကြည်မရှိဟုအဆိုတွင်သွင်းပြီးနောက်တွင်၎င်းသို့မဟုတ်လွှတ်တော်သည်အစိုးရတရက်ဖွဲ့စည်းရာတွင်မအောင်မြင်ခြင်းကြောင့်သော၎င်းလွှတ်တော်အားဖျက်သိမ်းခြင်းဖြစ်ပါတယ်။ထို့သို့ဖျက်သိမ်းခြင်းကိုအထူးသဖြင့်အုပ်ချုပ်ရေးအကြီးအကဲကအစပြုလှုံ့ဆော်ပါတယ်။အုပ်ချုပ်ရေးမဏ္ဍိုင်သည်ဖျက်သိမ်းခြင်းကိုအစပြုဆောင်ရွက်သည်ဆိုတော့လေဥပဒေပြုရေးလုပ်ငန်းစဉ်တစ်ခုခုသို့မဟုတ်ဥပဒေပြုရေးလုပ်ငန်းစဉ်အလုံးမဖြစ်မှုသည်ဖျက်သိမ်းခြင်းကိုစတင်ရန်စနက်မီးပြိုပေးခြင်းဖြစ်ပါတယ်။ဖျက်သိမ်းရန်တင့်လျော်သောအခြေအနေများကိုတိကျပြတ်သောစွာသတ်မှတ်ခြင်းဖြင့်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဖော်ဆောင်ကြသူများသည်ဖျက်သိမ်းခြင်းလုပ်ငန်းစဉ်အားအုပ်ချုပ်ရေးမဏ္ဍိုင်၏နိုင်ထက်စင်းနှင်းပြုရန်လက်နက်တစ်ခုအဖြစ်အသုံးချခြင်းမှကာကွယ်နိုင်ပါတယ်။တတိယမြောက်ဖျက်သိမ်းခြင်းပုံစံမှာလွှတ်တော်ဖျက်သိမ်းနိုင်သည့်အာဏာကိုအခြားသောမဏ္ဍိုင်များသို့အပြည့်အဝအနှင်ခြင်းဖြစ်ပါတယ်။အချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်သမ္မတအားလွှတ်တော်ဖျက်သိမ်းနိုင်သည့်ကိုယ်ပိုင်ဆုံးဖြတ်ခွင့်အာဏာပေးအပ်ထားပါတယ်။ဥပမာအိန္ဒိယနိုင်ငံဥပဒေပြုလွှတ်တော်ကိုပြင်ပမှရွေးချယ်ခန့်အပ်ထားမှုများလွှတ်တော်ကိုယ်စားလှယ်များအားရွေးချယ်ခန့်အပ်ရာတွင်မဲဆန္ဒရှင်ပြည်သူအစားအုပ်ချုပ်ရေးမဏ္ဍိုင်ကခန့်အပ်ရန်အခွင့်အာဏာပေးထားခြင်းသည်လွှတ်တော်၏ institution ဆိုင်ရာကိုယ်ပိုင်လုပ်ပိုင်ခွင့်အာဏာနှင့်လွှတ်တော်၏အမိခိုကင်းလွတ်မှုကိုလျော့ပါစေပါသည်။ရွေးချယ်ခန့်အပ်ရေးအာဏာပုံစံအမျိုးမျိုးရှိပြီး၎င်းသည်ဥပဒေပြုရေးလုပ်ငန်းစဉ်အပေါ်တွင်အမျိုးမျိုးသောလွှမ်းမိုးမှုများနဲ့တိုက်ရောက်မှုများရှိစေပါတယ်။ရွေးချယ်ခန့်အပ်ခြင်းဆိုင်ရာပထမပုံစံအမျိုးအစားကတော့လွှတ်တော်ရဲ့လုပ်ငန်းတာဝန်တွေအပေါ်မှာလွှမ်းမိုးနိုင်မှုတိတ်မရှိစေပါဘူး။ဘာလို့လဲဆိုတော့ခန့်အပ်ခံကိုယ်စားလှယ်တွေကလွှတ်တော်တွင်ဆန္ဒမဲပေးပိုင်ခွင့်မရှိခြင်းကြောင့်ပဲဖြစ်ပါတယ်။ဥပမာဘယ်လ်ဂျီယံမှာဆိုရင်အထက်လွှတ်တော်တွင်ဘယ်လ်ဂျီယံဘုရင်၏မျိုးဆက်တွေကိုခန့်အပ်ပြီးသူတို့ဟာလွှတ်တော်တွင်ဆန္ဒမဲပေးပိုင်ခွင့်မရှိပါဘူး။သို့မဟုတ်ခန့်အပ်ခံရတဲ့ကိုယ်စားလှယ်တွေကအထက်လွှတ်တော်တွင်အကြံပေးရေးတာဝန်များကိုသာဆောင်ရွက်နိုင်တဲ့အာဏာသာရှိသောကြောင့်ဖြစ်ပါတယ်။ဥပမာလီဆိုတိုခန့်အပ်ရေးဒုတိယပုံစံကတော့လွှတ်တော်အတွင်းအတော်လေးလွှမ်းမိုးမှုရှိစေနိုင်ပါတယ်။ဘာလို့လဲဆိုတော့ရွေးချယ်ခန့်အပ်ခြင်းခံရသူများသည်
ဥပဒေပြုရေးလုပ်ငန်းတာဝန်များအပေါ်အကျိုးသက်ရောက်မှုရှိသည့်အထက်လွှတ်တော်တွင်နေရာယူဆောင်ရွက်နိုင်သောကြောင့်ဖြစ်ပါတယ်။ဥပမာအိုင်ယာလန်မလေးရှားရွေးချယ်ခန့်အပ်ခြင်းဆိုင်ရာတတိယပုံစံအမျိုးအစားမှာတော့ဥပဒေပြုရေးလုပ်ငန်းစဉ်အပေါ်လွှမ်းမိုးနိုင်ုံသာမကအကျွမ်းမဲ့ဗီတိုအာဏာပါရရှိထားတဲ့လုပ်ပိုင်ခွင့်အားကောင်းတဲ့အထက်လွှတ်တော်ကိုယ်စားလှယ်များကိုအုပ်ချုပ်ရေးမန်နိုင်ကခန့်အပ်နိုင်ခြင်းဖြစ်ပါတယ်။ဥပမာကနေဒါနဲ့အီတလီလွှတ်တော်တရက်ထဲရှိသောစနစ်တွင်မူဥပဒေပြုညီလာခံအတွက်အချို့သောကိုယ်စားလှယ်များကိုရွေးချယ်ခန့်အပ်ပါတယ်။ဥပမာဂမ်ဘီယာအဆိုပါတတိယပုံစံသည်ရွေးချယ်ခန့်အပ်နိုင်စွမ်းရှိသည့်အာဏာကိုကျင့်သုံးလျက်လွှတ်တော်၏ institution ဆိုင်ရာကိုယ်ပိုင်လုပ်ပိုင်ခွင့်အာဏာအားအကြီးမားဆုံးချိုးဖောက်ခြင်းဖြစ်ပါတယ်။လွှတ်တော်၏ကိုယ်ပိုင်ဗဏ္ဍာရေးစနစ်အပေါ်ထိန်းချုပ်မှုအခွန်ကောက်ခံရန်နှင့်ဇယိတ်သုံးစွဲရန်အာဏာသည်ဥပဒေပြုရေးမန်နိုင်၏ကိုယ်ပိုင်လုပ်ပိုင်ခွင့်အတွက်အရေးပါသောအစိတ်ပိုင်းတစ်ရပ်ဖြစ်ပါတယ်။လွှတ်တော်၏ဗဏ္ဍာငွေဆိုင်ရာတင်ပြတောင်းဆိုချက်ကိုအုပ်ချုပ်ရေးအစိုးရကအတည်ပြုခွင့်ပြုပေးရခြင်းဟာလွှတ်တော်ရဲ့လုပ်ငန်းဆောင်တာများအပေါ်အစိုးရ၏အာဏာအလွန်အမင်းသက်ရောက်မှုဖြစ်စေနိုင်ပါတယ်။လွှတ်တော်၏ပြည်ထောင်ကင်းလုပ်ခွင့်များလွှတ်တော်၏ institution ဆိုင်ရာကိုယ်ပိုင်လုပ်ပိုင်ခွင့်ကိုအကာအကွယ်ပေးရန်အတွက်လွှတ်တော်ကိုယ်စားလှယ်များအားကင်းလုပ်ခွင့်များကိုပေးအပ်ထားသင့်ပါတယ်။လွှတ်တော်ကိုယ်စားလှယ်များရေးဆွဲပြဋ္ဌာန်းလိုက်တဲ့ဥပဒေရဲ့အကျိုးဆက်ကြောင့်ဖြစ်ပေါ်လာမဲ့ချိန်ချောက်မှုအန္တရာယ်သည်ကိုယ်စားလှယ်များ၏ပြောဆိုခွင့်ဆွေးနွေးငြင်းခုန်ခွင့်နဲ့လွတ်လပ်စွာဆန္ဒမဲပေးပိုင်ခွင့်အာဏာကိုအနောက်အရှက်အစီအတားဖြစ်စေနိုင်ပါတယ်။အကျိုးဆက်အနေနဲ့ဥပဒေပြုရေးလုပ်ငန်းစဉ်ကိုတိတိတတ်တာထိခိုက်စေနိုင်ပါတယ်။နိုင်ငံအများအပြားတွင်လွှတ်တော်ကသာလျှင်ဥပဒေပြုရေးမန်နိုင်၏ပြည်ထောင်ကင်းလွတ်ခွင့်ကိုဖယ်ရှားခွင့်ရှိပါတယ်။ဥပမာအက်စတိုးနီးယားအခြားသောနိုင်ငံများဥပမာဂွါတီမာလာနိုင်ငံတွင်လွှတ်တော်၏ကင်းလွတ်ခွင့်ကိုရုပ်သိမ်းနိုင်သည့်အာဏာကိုတရားစီရင်ရေးသို့အနှင်ထားပြီး၎င်းပုံစံသည်လွှတ်တော်အားအကာအကွယ်ပေးရန်ခိုင်မာအားကောင်းသောနည်းတစ်ခုဖြစ်ပါတယ်။မဲဆန္ဒရှင်များကလွှတ်တော်ကိုယ်စားလှယ်များအားတာဝန်မှပြန်လည်ရုပ်သိမ်းနိုင်ခွင့် institution အချင်းချင်းကြားစစ်ဆေးထိန်းချုပ်မှုများအပြင်အချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်မဲဆန္ဒရှင်များအားလွှတ်တော်ကိုယ်စားလှယ်များကိုတာဝန်ထမ်းဆောင်မှုတက်တန်းကာလမပြီးဆုံးမီတာဝန်မှပြန်လည်ရုပ်သိမ်းခွင့်ပြုသတ်မှတ်ပေးထားပါတယ်။ရေဘူးရအဖြစ်အပြည့်အဝတာဝန်မှပြန်လည်ရုပ်သိမ်းခွင့်နဲ့တစိမ့်တတိတတာဝန်မှပြန်လည်ရုပ်သိမ်းခွင့်ဟူ၍ပုံစံ2မျိုးရှိပါတယ်။တစိမ့်တတိတတာဝန်မှပြန်လည်ရုပ်သိမ်းခွင့်ပုံစံဆိုသည်မှာကိုယ်စားလှယ်များကိုတာဝန်မှပြန်လည်ရုပ်သိမ်းရန်အတွက်အစပြုဆောင်ရွက်ခြင်းသို့မဟုတ်ပြည်လုံးကျွတ်ဆန္ဒခံယူပွဲတွင်ပါဝင်ဆုံးဖြတ်ခြင်းစသည့်အဆင့်2ဆင့်ရှိသည့်အနက်မှအဆင့်တစ်ခုတွင်သာပြည်သူလူထုပါဝင်နိုင်ခြင်းဖြစ်ပါတယ်။အပြည့်အဝတာဝန်မှပြန်လည်ရုပ်သိမ်းနိုင်ခွင့်ပုံစံဆိုသည်မှာအစပြုဆောင်ရွက်လှုပ်ရှားမှုများနဲ့အပိသက်ဆုံးဖြတ်ချက်များသည်ပြည်သူပြည်သားများအပေါ်တွင်သာလုံးဝအုပ်တုံတည်မြဲနေသောစနစ်ဖြစ်ပါတယ်။လွှတ်တော်နှင့်ဆက်လင်းလျင်အပြည့်အဝတာဝန်မှပြန်လည်ရုပ်သိမ်းခွင့်သည်တစိမ့်တဒေသတာဝန်မှပြန်လည်ရုပ်သိမ်းနိုင်ခွင့်ထက်စာလျင်ပို၍အသုံးများပါတယ်။ယူဂန်ဒါနိုင်ငံတွင်ဆွဆွဲပစ်တင်ခြင်းလုပ်ငန်းစီ၏အစိပ်ပိုင်းတရက်အနေဖြင့်သာရင်းစနစ်ကိုသုံးပါတယ်။ဒီလိုပြည်သူတွေကလွှတ်တော်ကိုယ်စားလှယ်တွေကိုယာရုတာဝန်မှပြန်လည်ရုပ်သိမ်းနိုင်ခြင်းကလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့၎င်းတို့ကိုရွေးကောက်တင်မြှောက်လိုက်တဲ့ပြည်သူလူထုကိုကိုးစားပြုရန်နဲ့တာဝန်ယူမှုတာဝန်ခံမှုရှိစေရန်ဖြစ်ပါတယ်။အလုံးစုံတာဝန်မှပြန်လည်ရုပ်သိမ်းနိုင်တဲ့နည်းလမ်းဟာတနိုင်ငံနဲ့တနိုင်ငံကျင့်သုံးပုံချင်းအတော်လေးကွဲပြားကြပါတယ်။အချို့သောနိုင်ငံများတွင်သက်ဆိုင်ရာမဲဆန္ဒရှင်များအား၎င်းတို့၏လွှတ်တော်ကိုယ်စားလှယ်များကိုတဦးချင်းစီပြန်လည်ရုပ်သိမ်းခွင့်ပြုထားပါတယ်။ဥပမာဘိုလီဗီးယား၊အက်ကွေဒေါ၊အီသီယိုးပီးယား၊နိုင်ဂျီးရီးယား၊ဗင်နီဇွဲလားအချို့သောနိုင်ငံများမှာမူပြည်လုံးကျွတ်လူထုဆန္ဒခံယူပွဲဖြင့်သာလွှတ်တော်တစ်ခုလုံးကိုဖျက်သိမ်းရန်ဆန္ဒမဲပေးခွင့်ပြုထားပါတယ်။ဥပမာလန်ချက်စတာရေဘူးရအပြင်တာဝန်မှပြန်လည်ရုပ်သိမ်းခြင်းလုပ်ငန်းစဉ်ကိုပုံစံချမှတ်ရာတွင်မတူညီသောရှုထောင့်၃မျိုးရှိပါတယ်။ကာကြီးအီကွေဒေါနိုင်ငံတွင်လွှတ်တော်ကိုယ်စားလှယ်များယာရုမှထွက်ရန်လူထု၏တောင်းခံမှုသည်မဲဆန္ဒနယ်အတွင်းစရင်သွင်းမှတ်ပုံတင်ထားသောမဲဆန္ဒရှင်များ၏10%ရှိရမှာဖြစ်ပြီးနိုင်ဂျီးရီးယားနိုင်ငံတွင်50%အပေါင်း1ဟူ၍သတ်မှတ်ထားပါတယ်။ခါခွေလွှတ်တော်ကိုယ်စားလှယ်များအားတာဝန်မှပြန်လည်ရုပ်သိမ်းခြင်းကိုဆောင်ရွက်ရာတွင်သတ်မှတ်ထားသောအများစုဆန္ဒမဲအမျိုးအစားနှင့်မဲပေးသူများ၏အရေးအတွက်မှာအမျိုးမျိုးရှိကြပါတယ်။မိုက်ခရိုနီးရှားနိုင်ငံတွင်တာမန်အများစုထောက်ခံမဲရရှိရန်လိုပြီးအီကွေဒေါတွင်ထက်ဝက်ကျော်ထောက်ခံမဲရရှိရန်လိုအပ်ပါတယ်။ဗင်နီဇွဲလားနိုင်ငံတွင်မဲပေးသူအရေးအတွက်သည်
အနည်းဆုံးအနေဖြင့်25ရာခိုင်နှုန်းရှိနေရန်လိုအပ်ပြီးယာရုတာဝန်မှပြန်လည်ရုပ်သိမ်းလိုသည့်လွှတ်တော်ကိုယ်စားလှယ်ကိုမူလကဆန္ဒမဲပေးခဲ့သည့်မဲအရေးအတွက်နှင့်ညီမျှသောသို့မဟုတ်ထို့ထက်ပိုများသောဆန္ဒမဲရရှိရန်လိုအပ်ပါတယ်။နိုင်ဂျီးရီးယားနိုင်ငံတွင်သက်ဆိုင်ရာမဲဆန္ဒနယ်အတွင်းစီရင်သွင်းမှတ်ပုံတင်ထားသည့်မဲဆန္ဒရှင်ဥယျာဉ်အနက်မှာအများစုထောက်ခံမဲရရှိရန်လိုအပ်ပါတယ်။ကငယ်လွှတ်တော်ကိုယ်စားလှယ်များအားတာဝန်မှပြန်လည်ရုပ်သိမ်းရန်အချိန်ကာလသတ်မှတ်ထားပါတယ်။ရွေးကောက်ပွဲအပြီးညီမျှအကြတွင်ထိုသို့ဆောင်ရွက်မည်နည်းနဲ့နောင်လာမည့်ရွေးကောက်ပွဲနှင့်ညီမျှနှိကစွာဆောင်ရွက်နိုင်မည်နည်းတို့ဖြစ်ပါတယ်။ဘိုလီးဗီးယားနိုင်ငံတွင်ကိုယ်စားလှယ်များအားတာဝန်မှပြန်လည်ရုပ်သိမ်းခြင်းကိုလွှတ်တော်သက်တမ်းတစ်ခုအတွင်းတစ်ကြိမ်သာဆောင်ရွက်နိုင်ပြီးနဲ့ယင်းကိုလွှတ်တော်သက်တမ်းတဝက်ကျော်သည့်အချိန်မှသာလှုပ်ဆောင်လေးရှိပြီးသတ်မှတ်ကာလကုန်ဆုံးကာနီးအချိန်တွင်လှုပ်ဆောင်နိုင်ခြင်းမရှိပါ။အီကွေဒေါတွင်အလားတူစီမင်းများကိုသတ်မှတ်ထားပါတယ်။လွှတ်တော်သက်တမ်းအတွင်းပထမနှစ်အပြီးနှစ်နောက်ဆုံးနှစ်မတိုင်မီအချိန်တွင်သာလူထုကတာဝန်မှရုပ်သိမ်းပေးရန်တောင်းဆိုချက်တင်နိုင်မှာဖြစ်ပါတယ်။လွှတ်တော်ကိုယ်စားလှယ်များအားတာဝန်မှပြန်လည်ရုပ်သိမ်းခြင်းကိုထောက်ခံသောသို့မဟုတ်ဆန့်ကျင်သောအငြင်းပွားမှုအမျိုးမျိုးရှိပါတယ်။ဝေဖန်ရေးသမားများ၏အမြင်အရတာဝန်မှပြန်လည်ရုပ်သိမ်းခြင်းသည်ပြင်းထန်သောထိတ်တိုက်ရင်ဆိုင်မှုများကိုဖြစ်ပေါ်စေုံမျှမကရွေးကောက်တင်မြှောက်ထားသည့်ကိုယ်စားလှယ်များ၏လုပ်ပိုင်ခွင့်အတွင်းရှိပုံမှန်လုပ်ငန်းစဉ်များကိုပါအနှောက်အယှက်ဖြစ်စေသောအယူဝါဒနှစ်ချမ်းကွဲစေနိုင်သည့်လှုပ်ဆောင်ချက်ဖြစ်ပါတယ်။အကောင့်ဘက်ကကြည့်ပါကထိုနည်းသည်လွှတ်တော်ကိုယ်စားလှယ်များအပေါ်ပြည်သူပြည်သားများကအနီးကပ်စောင့်ကြည့်ထိန်းကျောင်းရန်အားပေးသဖြင့်ဒေါင်းလိုက်စနစ်အရထိရောက်သောလုပ်ငန်းစဉ်ကိုဖန်တီးပေးပါတယ်။